ကဲအားလုံးပဲမင်္ဂလာပါနော်ဟုတ်ပြီဒီနေ့ရှင်းပြပေးချင်တာကဘာလဲဆိုလို့ရှိရင်မော်တာတစ်လုံးကိုတက်ဆင်တဲ့အခါမှာဘယ်လိုမျိုးဆန်းသက်ပြီးတော့စစ်ဆေးပြီးတော့တက်ဆင်ရရဆိုတာကိုရှင်းပြပေးမှာဖြစ်ပါတယ်ဟုတ်ပြီနော်အဲဒါဆိုလို့ရှိရင်စာပြီးတော့ရှင်းပြမယ်မော်တာကိုစာပြီးတော့တက်ဆင်တဲ့အခါမှာမီးပါဝါဝင်တဲ့ line တွေနဲ့ကျိုးရဲ့ capacitor ရဲ့မော်တာရဲ့ကိုဒီသုံးပွင့်ဆိုင်ကိုဘယ်လိုမျိုးတက်ဆင်ရရဆိုတာကိုရှင်းပြပေးမယ်ပေါ့နော်ဟုတ်ပြီအဲဒါဆိုလို့ရှိရင်မော်တာကျိုးလေးတွေကိုချက်ကြည့်မယ်နော်ဒီမော်တာမှာကျိုးက3စားပါတယ်ပေါ့နော်ကျိုးက3စားပါတယ်ဒီပါတဲ့3စားကိုကဒီတိုင်းကြီးဘယ်ဟာကပါဝါကျွေးရမလဲဘယ်ဟာက capacity ချိန်ရမလဲဆိုတာမသိသေးတဲ့ပုံစံနဲ့ပဲကစပြီးတော့စစ်မယ်ပေါ့နော်လုံးမကိုင်းမယ်ပေါ့ဟုတ်ပြီအဲဆိုရင်ဒီ3ကျိုးမှာဘယ်ဟာက capacity ကိုတွားရမယ်ဘယ်ဟာကမီးနဲ့ချိတ်ဆက်ကမယ်ဆိုတာကိုမသိသေးဘူးဟုတ်မသိသေးဘူးဆိုလို့ရှိရင်စပြီးတော့ရှာမယ်ပေါ့နော်အဲဆိုလို့ရှိရင်ဒီကောင်လေးကိုစပြီးတော့ဘယ်လိုပြောမလဲဆိုတော့နံပါတ်ပေးလိုက်မယ်ပေါ့နော်မဲနီဝါပေါ့နော်မဲနီဝါကိုသူက1 2 3ဆိုပြီးတော့ပေးလိုက်မယ်ပေါ့နော်ဟုတ်ပြီအဲဆိုလို့ရှိရင်အမဲကနေစပြီးတော့တိုင်းမယ်ပေါ့နော်အမဲကနေစပြီးတော့တိုင်းမယ်ဆိုလို့ရှိရင်ကိုကမီတာလေးကိုဖွင့်လိုက်မယ်ဖွင့်ပြီးတော့လို့ရှိရင်နော် connection scale မှာတော့ထားပါတယ်နော် connection scale လေးနဲ့အရင်ဦးဆုံးထောက်ကြည့်မယ်နော်ဟုတ်ပြီအမဲကိုပုံယူလိုက်မယ်ယူပြီးတော့လို့ရှိရင်အနီရောင်ကိုထောက်မယ်အနီရောင်ကိုထောက်တဲ့အခါမှာဒီမှာဘယ်လိုပြလဲဆိုလို့ရှိရင်690ကိုပြနေတယ်အနီရောင်ကိုထောက်တဲ့အချိန်မှာနော်ဟုတ်ပြီအဲဆိုလို့ရှိရင်အနီကိုပယ်လိုက်မယ်အဝါရောင်ကိုထောက်မယ်690ဝါရောင်ကိုထောက်တဲ့အချိန်မှာသူက880ပြနေတယ်ဟုတ်ပြီနော်အဲဆိုလို့ရှိရင်တစ်ချက်ပြန်ပြီးတော့ကြည့်မယ်နော်အနီရောင်ကိုထောက်တော့600နဲ့60ပေါ့နော်ဟုတ်ပြန်ထောက်ကြည့်မယ်နော်600နဲ့90ပဲထားပါတော့နော်690ဟိုကောင်ကကျတော့880ဟုတ်ပြီအဲဒါဆိုလို့ရှိရင်အမဲနဲ့အနီနော်အမဲနဲ့အဝါဟုတ်ပြီနော်ထောက်ပြီးသွားပြီအဲဒါဆိုလို့ရှိရင်ဘယ်ဟာနဲ့ပြန်ထောက်မလဲဆိုရင်အနီနဲ့အဝါကိုပြန်ထောက်မယ်ဟုတ်ပြီနော်အနီနဲ့အဝါကိုပြန်ထောက်တဲ့အချိန်မှာ620ဟုတ်ပြီနော်620သူဒီကနေတယ်800ကျော်ကဘယ်ဟာလဲဆိုလို့ရှိရင်800ကျော်ကအမဲနဲ့အဝါဖြစ်နေတယ်ဟုတ်ပြီနော်အမဲနဲ့အဝါကများနေတယ်အများဆုံးဖြစ်နေတယ်ပေါ့နော်ပြောချင်တဲ့သဘောတရားတစ်ခုကနော်880ကျော်နော်အများဆုံးဖြစ်နေတယ်အဲ့တော့အများဆုံးဖြစ်တဲ့ဂျိုးကို capacitor ကို join ရမှာဖြစ်ပါတယ်နော် capacitor ကိုနှစ်ဆတော့ join ရမှာဖြစ်ပါတယ်ဟုတ်ပြီနော် capacitor ကိုနှစ်ဆတော့ join ရမယ်အဲ့ဒါကိုရှင်းရှင်းလင်းလင်းဖြစ်အောင်လို့ join ပြမယ် capacitor လေးယူလိုက်မယ်နော်ဒီမှာ capacitor လေးယူလိုက်ပြီနော် capacitor လေးယူပြီးတော့ join လိုက်မယ်ပေါ့နော် join လိုက်မယ်ဆိုလို့ရှိရင် capacitor ကနှစ်ဆနဲ့ဒီရဲကကြိုက်တဲ့အစနဲ့တွားပြီးတော့ပေါင်းပါနော်ပေါင်းလို့ရပါတယ်နော်ဟုတ်ပြီပေါင်းလိုက်ပြီနော်အဝါကိုပေါင်းလိုက်ပြီပြီးရင်အမဲကိုပေါင်းမယ်နော်ဟုတ်ပြီအများဆုံးနှစ်ဆကိုယူပြီးပြီဆိုတော့အများဆုံးနှစ်ဆက capacitor ကိုတွားလိုက်ပြီအဲ့လိုရှိရင်ချန်လေးတစ်စသည်မီးကျွေးရမယ်ကွန်ပေါင်းသားဖြစ်ပါတယ်ဟုတ်ပြီနော်မီးကျွေးရမယ်ကွန်ပေါင်းသားဖြစ်ပါတယ်အဲ့ဟုတ်ပြီမီးကဘယ်နှဆလာတော့ဆိုနှစ်ဆလာတာပေါ့နော်လိုင်းနဲ့ညွှန်ဆိုနှစ်ဆလာတာဆိုဒီကိုတစ်စကျွေးရင်နောက်တစ်စဘယ်ကိုသွားမှလဲဒါရှိသေးတယ်ဟုတ်ပြီနော်ဒီကိုတစ်စကျွေးရင်နောက်တစ်စဘယ်ကိုသွားမှလဲရှိသေးတယ်အဲ့တော့နောက်တစ်စသွားမဲ့နေရာကသွားမှန်ဖို့လိုအပ်ပါတယ်အသွားမှန်လို့ရှိရင်ပန်ကပြောင်းပြန်လဲတာတွေဖြစ်လာနိုင်တယ်ဟုတ်ပြီနော်အဲဒါကြောင့်မလို့အသွားမှန်အောင်ဘယ်လိုပြန်ပြီးတော့ရွေးချယ်ရမလဲဘယ်လိုထပ်ပြီးတော့ရွေးချယ်ရမလဲဆိုလို့ရှိရင်ဒီကောင်လေးနဲ့ဒီနှစ်ခုကိုအုံတိုင်းမယ်နော်အနည်းဆုံးကောင်ကိုမိဝင်ရမှာဖြစ်ပါတယ်ဟုတ်ပြီနော်အနည်းဆုံးကောင်ကရန်ကျိုးပါဟုတ်ပြီနော်အဲဒါဆိုလို့ရှိရင်အနည်းဆုံးကောင်ရှာမယ်နော်ဒီနှစ်ချိုးတွေကနော်ဟုတ်ပြီအဲဒါဆိုလို့ရှိရင်ထပ်ပြီးတော့ဒီကောင်လေးကိုပတ်ထားလိုက်မယ်နော်မိချိုးလေးနဲ့ကန်ရအဆင်ပြေအောင်လို့နော်ပတ်ထားလိုက်ပြီဒါလေးကိုဒီမှာခြာထားလိုက်မယ်ပြီးတော့အနီကြံလေးနဲ့နော်အဝါကိုထောက်ကြည့်မယ်ဘယ်လောက်ပြတော့620ပြီးဒီဘက်ကမဲကိုထောက်ကြည့်မယ်690နော်မဲကိုထောက်တော့လေ685
695အဝါကိုထောက်တော့628နော်628နဲ့625ဆိုတော့အဝါကနည်းနေတာအဝါကနည်းနေတာဆိုအဝါကိုမီးဝင်ရမှာအဲ့တော့ line တွေနှစ်ပင်ရှိတယ်နှစ်ပင်ကဘယ်ဝင်မလဲဆိုရင်အဝါရောင်နဲ့ capacitor ကို join တဲ့ စီကိုရဲ့အနီရောင်ကျိုးကိုရဲ့ join ရမှာဖြစ်တယ်အဲ့တော့ဟုတ်ပြီဟုတ်မဟုတ်စမ်းပြီးတော့ join ကြည့်မယ်ပြီးမောင်းကြည့်မယ်ဟုတ်ပြီဒီမှာမီးနှစ်ပင်ရှိတယ် line တွေထွက်နော်ဟုတ်ပြီအဲ့ဒါလို့ရှိရင်အနီရောင်ကိုတပင်ကျွေးလိုက်မယ်ဟုတ်ပြီနော်အနီရောင်ကိုတပင်ကျွေးလိုက်မယ်ကျွေးလိုက်ပြီးအနီရောင်ကိုတပင်နော်မထီအောင်လို့ဟိုဘက်လေးကိုပို့ထားလိုက်မယ်ဟုတ်နော်ပြီးလို့ရှိရင်ဆွမ်းနာကအနည်းဆုံးဖြစ်တဲ့အဝါရောင်ကိုတပင်ကျွေးမယ်ကျွေးလိုက်ပြီဟုတ်ပြီနော်ကျွေးလိုက်ပြီဆိုရင်မီတာလေးနည်းနည်းလေးဟိုဘက်ရွှေ့လိုက်မယ်မြင်အောင်လို့ဒီကောင်ကိုဒီ position မှာမီးပါဝါပေးကြည့်မယ်မော်တာလဲမလဲတစ်ချက်ကြည့်မယ်ဟုတ်ပြီနော်မီးပါဝါပေးလိုက်ပြီဆိုတာနဲ့မော်တာကလဲမှာပါနော်ဟုတ်ပြီမော်တာလဲနေတာမြင်ရနော်မော်တာလဲတယ်ဒါဆိုရင်မှန်တယ်လို့ပြောလို့ရတယ်ဟုတ်ပြီနော်မော်တာလဲတယ်ဒါဆိုရင်မှန်တယ်လို့ပြောလို့ရတယ်အဲ့ပုံစံနဲ့မော်တာတစ်လုံးကိုတက်ဆင်သွားလို့ရပါတယ်ဟုတ်ပြီနော်မော်တာမှာကျိုးဘယ်နှစားပါလဲ3စားပါတယ်3စားပါတဲ့ထဲကနေမှာအများဆုံးအုံအများဆုံးကိုကျိုးနှချောင်းကိုရှာမယ်အဲ့ဒီအုံအများဆုံးကျိုးနှချောင်းဒီ capacitor ကိုပြေးရမှာဖြစ်ပါတယ်ကျန်တဲ့တပင်ဒီ3ပင်နဲ့ပါတဲ့မော်တာတွေကexhaust fan တွေနော်exhaust fan တွေကမော်တာပါနော်ဟုတ်ပြီ table fan တွေကမော်တာဆိုလေဒီတိုင်းပဲခွဲရတာပါပဲဟုတ်ပြီနော်နောက်ကြလို့ရှိရင် table fan ရဲ့မော်တာတွေကိုပြပေးပါမယ်ဟုတ်ပြီနော်ဒါက exhaust fan ကမော်တာပါကျိုးက3ပင်နဲ့ပါတယ်3ပင်နဲ့ပါတဲ့အတိုင်းအတာတစ်ခုမှာကိုကနော်အုံအများဆုံးကို2ပင်ကိုရှာတယ်အဲ့2ပင်ကိုတွေ့ပြီဆိုရင် capacitor တွေကိုထိုးထည့်လိုက်တယ်ဟုတ်ပြီနော် capacitor နဲ့ချိတ်ဆက်ပေးလိုက်တယ်ပြီးကျန်နေတဲ့တပင်ကိုကွန်ပေါင်းကျွေးလိုက်တယ်ပါဝါမီးပါဝါကျွေးလိုက်တယ်ဟုတ်ပြီနော်အဲ့ဒါလို့ရှိရင်မီးပါတပင်ကျန်တယ်တပင်ကျန်တယ်ဆိုလို့ရှိရင်အဲ့တပင်ကဘယ်ကိုသွားမလဲဆိုတော့ဆက်ပြီးတော့ရွေးပေးရမယ်ဘယ်လိုရွေးမလဲဆိုလို့ရှိရင်အဲ့ဒီ capacitor ကိုသွားတဲ့နှစ်စတွေကအစကိုရွှေ့ထုတ်ရမှာဖြစ်တယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်ကွန်ပေါင်းသားနဲ့ဒီကျန်တို့ဘယ်လိုပြောမလဲဆိုတော့ဟိုဘက်က step 1နှစ်စနဲ့ကိုအုံပြန်တိုင်းမယ်အုံပြန်တိုင်းလုံးမှာကွန်ပေါင်းသားနဲ့ step 1နှစ်စတွေကဇာကသူကမီးဟိုအုံတန်ဖို့နဲနေတယ်ဆိုလို့ရှိရင်အဲ့နဲနေတဲ့ကောင်ကရန်စားဖြစ်ပါတယ်ပြောချင်တဲ့သဘောတရားကအရင်ဦးဆုံး step 1ကိုရှာမယ်ပြီးတော့လို့ရှိရင် step 1ကိုတွဲပြီးဆိုတာနဲ့ capacitor နဲ့ချိတ်ဆက်မယ်ဒုတိယတစ်ချက်ကကြတော့ကွန်ပေါင်းကျိုးကိုကင်ထားမယ်ပြီးကွန်ပေါင်းကျိုးနဲ့ step 1တွေကအုံနေတဲ့ကောင်ကိုရှာမယ်အုံနေတဲ့ကောင်ဒီရန်ကျိုးဖြစ်ပါတယ်ဟုတ်ပြီနော်အဲ့သဘောတရားပါပဲအဲ့ဒါဆိုလို့ရှိရင်ခုပြောနေတဲ့ဟာကိုနားလည်မယ်လို့ထင်တယ်နားလည်မယ်လို့ယူဆတယ်ဟုတ်ပြီနော်အဲ့ဒါအားလုံးပဲအဆင်ပြေပါစေ